ဒီနေ့မှာတော့ကျွန်တော်တို့ဒီ marvelous designers ပေါ့နော်ဆိုတော့ tutorial လေးတစ်ခုtutorial series ပေါ့နော်အဲ့ဒါတစ်ခုလေးကျွန်တော်လုပ်ပေးချင်ပါတယ်ဆိုတော့နည်းနည်းပျောက်သွားတာကြားတဲ့အတွက်လည်းတောင်းပန်ပါတယ်ဆိုတော့စလိုက်ရအောင်ဆိုတော့ marvelous designer မှာဆိုပါစို့marvelous designer ဆိုတာပါလဲပေါ့နော်ဆိုတော့ marvelous designer ဆိုတာကဒီအဝတ်အစားတွေကိုချုပ်ပေးတဲ့ချုပ်လို့ရတဲ့ software တစ်ခုပေါ့နော်marvelous designer ကဘယ်သူလူတွေတုံးလဲဆိုတော့ဒီ 3D artist ပေါ့နော် 3D artist တွေတုံးတယ်ဆိုတော့သူကဘာတွေလုပ်လို့ရလဲဆိုတော့ဆိုပါစို့ architecture visualization မှာဆိုရင်ခေါင်းတို့ကျွန်တော်တို့ဒီ sound တို့ like ကာတို့အဝတ်စားနဲ့ပတ်သက်တဲ့အားတွေချုပ်လို့ရတယ် 3D animation မှာဆိုရင်လည်းဒီ cloth ပေါ့နော်အခုမြင်တွေ့နေရတယ်ဒီမှာသူ့ရဲ့ cloth ဒီအဝတ်စားတွေကိုချုပ်လို့ရတာပေါ့နော်ဆိုတော့ဒါက 3D artist တွေအတွက်လောက်ထားတဲ့အရာတစ်ခုပေါ့နော်ဆိုတော့တကယ်တမ်းကျွန်တော်တို့ထပ်ရှိသေးတယ်ပေါ့နော်ထပ်ရှိသေးတယ်ဆိုတာသူ့ရဲ့ဖခင်ပေါ့နော်သူ့ရဲ့ဖခင်ကပါလဲဆိုတော့ဒီ CLO ဆိုရဲပေါ့နော်ဒီ CLO Fashion Design Agency ဆိုရဲ company တစ်ခုကနေသူကလောက်ထားတဲ့ဟာပေါ့နော်သူ့ရဲ့ဒီမွေးဖွားခဲ့တဲ့ဒီသူကတော့ CLO ပဲဖြစ်တယ်ပေါ့နော်ဆိုတော့ CLO မှာ CLO ကဘယ်သူတွေအတွက်လောက်ထားတာလဲဆိုတော့ဒီအပြင်ဘက်မှာပေါ့နော်တကယ်ဝတ်လို့ရတယ်ဒီ design တွေအတွက်တကယ် designer တွေသုံးတဲ့ software တစ်ခုပေါ့နော်ဒါ designer တွေသုံးတဲ့ software ဒီကျွန်တော်တို့ဒီအခုသင်မဲ့ marvelous designer ကြတော့ visual သမားတွေပေါ့နော်ဒီ 3D artist တွေသုံးတဲ့အရာပေါ့နော်ဒီ CLO နဲ့ပါကွာလဲဆိုတော့အများကြီးတော့ကွာသွားခြင်းတော့မရှိဘူးဒါပေမဲ့ CLO မှာကြတော့သူတို့ဒီ LED တွေဒီကိုဒီရင် site တင် site အကုန်လုံးchain လို့ရတဲ့အရာတွေပါတယ်ပေါ့နော်ဒီ 3D ဒီ marvelous designer မှာကြတော့အဲ့ဒီအရာတွေမတွေ့ရဘူးပေါ့နော် okay ဆိုတော့ရှိတော့ရှိအနေငယ်တော့ရှိပါတယ်ဟိုးစားဒီကောင်းလို့တော့မရှိဘူးပေါ့နော်ဆိုတော့ 3D marvelous designer ကCLO ကသူက2009လောက်ပေါ့နော်2009လောက်မှာ release လုပ်တယ်ပေါ့နော်ဆိုတော့ဒီ marvelous designer က2010မှာ release လုပ် publishing ချပြရတယ်ပေါ့နော်ဆိုတော့ကျွန်တော်စပြီးတော့သုံးခဲ့တဲ့ဟာတော့ကျွန်တော်တော့ screenshot ရိုက်ထားတဲ့ဒီမှာ marvelous designer 4ပေါ့နော်ဆိုတော့ marvelous designer 4ဟိုရင်တော့ဆိုရင်တော်တော်မကောင်းပေါ့နော်မကောင်းဆိုတာကတော့မကောင်းဆိုတာ simulation ကတော့ကောင်းတယ်တော်တော် control set ပြန်ခေါ်လို့မရဘူးเนาะ control set ပြန်ခေါ်လို့မရတဲ့အတွက်အဆင်မပြေခဲ့ဘူး5မှာသာလင်းအဆင်ပြေခဲ့တာပေါ့နော်အခုကတော့ marvelous designer တွဲရောက်သွားပြီပေါ့နော်ဒီမှာဆိုရင်တော့ productဆိုတော့ marvelous designer တွဲပေါ့နော်တွဲရောက်သွားပြီပေါ့နော်ဒါအခုလက်ရှိအခြေအနေမှာပေါ့နော်ဆိုတော့ marvelous designer က 3D artist တွေအတွက်အဓိကအသုံးပြုတဲ့ tools တစ်ခုပေါ့နော်ဆိုတော့သူ့မှာဒီ sponsor တွေအများကြီးပဲပေါ့နော် sponsor ဆိုတာကဒီ partnership တွေကဒီ Assassin's Creed game company တွေပေါ့နော်အများကြီးရှိရပေါ့နော်အဲ့တော့တေချာတစ်ခုကတော့ဒီ marvelous ကအရင်အသုံးဝင်တဲ့ tools တစ်ခုပေါ့နော် animation လုပ်မယ်ဆိုရင်လည်းသူ့မှာအရင်အသုံးဝင်တဲ့ဟာတွေရှိတယ်ပေါ့နော် okay ဆိုတော့ဒီမှာတော့ကျွန်တော်ကဒီ 3D Max ဆိုsorry marvelous designer ကိုကျွန်တော်ကဖွင့်ထားတာဖြစ်တယ်ပေါ့နော်ဆိုတော့တကယ်လို့မဖွင့်ရသေးဘူးဆိုရင်သူကဆက်စဖွင့်ခြင်းမှာဘယ်လိုပြလဲဆိုတော့ဒီ graphic option ဆိုတဲ့ဟာလေးပြရတယ်ပြန်ပေါ့နော်ဆိုတော့ဒီဟာလေးတွေကိုမပိတ်ဘဲထားတာတော့ပိုကောင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီပုံဆွဲတဲ့အခါမှာဒီအရှိရနောက်ရ share တွေမြင်နေတော့မှသာလျှင်အဆင်ပြေမှာပေါ့နော် anti aliasing ကိုလည်းဆိုပါစို့ကိုကတကယ်လို့
1632တက်နိုင်ဒီ graphic ကကောင်းတယ်CPU လည်းနိုင်တယ်ဆိုရင်တော့1632နဲ့တွက်လို့ရတယ်ပေါ့နော်ပိုကောင်းတယ်ပေါ့နော်ဆိုတော့ပြီးသွားတော့ okay နှိပ်လိုက်ပေါ့နော်ဆိုတော့ဒီ box ကြီးပေါ်လာမှာပေါ့နော်ကျွန်တော်အခုလက်ရှိဒီtutorial လုပ်ပြီးမှာတော့marvelous designer 10ပေါ့နော်10လုပ်ပြီးမှာပါဆိုတော့အကုန်လုံးကအတူတူပဲပေါ့နော်ဆိုတော့ဟိုအရင်တော့ version နဲ့ကြည့်လိုက်လို့ရှင်တော့သူ့ပုံစံကအများကြီးကွာခြားတာကိုတွေ့ရတယ်အရင်တော့ဆိုရင်ဒီဘက်က pattern ဆောက်တယ်ဆိုရင်ဒီဟာလေးကိုတော်တော်နှိမ့်နေရတာအဆင်မပြေဘူးနော်ဆိုတော့အခုကတော့အဲ့ဒါတွေတော့မရှိတော့ဘူးပေါ့နော်ဆိုတော့ okay ဒါဆိုရင်ကျွန်တော်တို့ဒီ marvelous designer ကအကြောင်းသိပြီဆိုတော့ marvelous ရဲ့ interface ကိုကျွန်တော်တို့စပြီးတော့ထိတွေ့ရအောင်ပေါ့နော်အရင်ဆုံးmarvelous designer 10မှာတော့သူ့ရဲ့ဒီ style like character လေးကိုသူကစအိုးဆုံးဖွင့်တွေ့ရလိမ့်မယ်ပေါ့နော်ဆိုတော့တစ်နှစ်နဲ့တစ်နှစ်တော့တူမှာမဟုတ်ဘူးပေါ့နော်ဆိုတော့သူတို့ version တွေပြောင်းတဲ့အချိန်ကျရင်တော့တူမှာမဟုတ်ဆိုတော့ဒီ interface မှာဆိုရင်အဓိကအရေးကြီးတာကဒီ 3D viewport ပေါ့နော်ဒီ 3D viewport မှာဆိုရင်ကျွန်တော်တို့ကဒီ character လေးကဘာလုပ်လို့ရလဲဆိုတော့သူ့ရဲ့ဒီအင်ဂျီအဝတ်အစားတွေကိုကျွန်တော်တို့က simulation လုပ်လို့ရတယ်ပေါ့နော် simulation လုပ်လို့ရတယ်ဆိုတော့သူနဲ့ကြိုက်လားမကြိုက်လားဆိုတဲ့ဟာကိုကျွန်တော်တို့ကဒီ 3D viewport တွေမှာလုပ်တယ်ပေါ့နော်ဆိုတော့ဒီဘက်အချမ်းမှာကျွန်တော်တို့ကdesigner တွေရဲ့အပိုင်းပေါ့နော်ဆိုပါစို့ကိုတို့ဒီကတ်ကြီးတွေညှက်တယ်ဒီအဝတ်စားတွေကိုကတ်ကြီးတွေညှက်တယ်လုပ်တယ်ဆိုတော့အပိုင်းတွေမှာတုံးတယ်ပေါ့နော်ဆိုတော့အပ်တွေဥစားတွေချုပ်မယ်ပေါ့နော်ဆိုတော့အချီနဲ့ချုပ်မယ်ဆိုတော့အပိုင်းတွေဒီဘက်အချမ်းမှာရှိတယ်ဆိုတော့ပြောမယ်ဆိုရင် 3D window ရဲ့2D window ရဲ့ဆိုပြီးတော့ကျွန်တော်တို့နှစ်ခုခွဲလို့ရတယ်ပေါ့နော်ဆိုတော့okay ဒါဆိုရင်ဒီ viewport တွေကကြတော့ပုံမှန်အားဖြင့်တော့သူကဒီလိုမျိုး metal wheel ကိုလှည့်ရတယ် metal wheel လှည့်လိုက်လို့ရှိရင်ရှေ့တိုးနောက်ဆုတ်ပေါ့နော်ဒါ 3D ရဲ့သဘောတရားတော့ဒါပါပဲဆိုတော့နောက်တစ်ခုက right click ပေါ့နော် right click နဲ့ဆိုရင်သူကလှည့်ကြည့်လို့ရတယ်ပေါ့နော်ဒီလိုမျိုးလှည့်ကြည့်လို့ရတယ်ဆိုတော့ pan view ကကြတော့ကျွန်တော် metal wheel ကိုဖိပြီးတော့အပေါ်အောက်ဘေးတိုင်းအဲ့လိုမျိုးသွားလို့ရတယ် zone in zone out က metal wheel ကိုလှည့်တယ်ဆိုတော့ right click ကကြတော့သူကဒီလိုမျိုးလှည့်ကြည့်လို့ရတယ် orbit ပေါ့နော် orbit ကြည့်လို့ရတယ်pan view ကကြတော့ metal wheel ကိုဖိလို့ရတယ်ပေါ့နော်ဆိုတော့ဒါတွေအသုံးပြုလို့ရပါတယ်ဆိုတော့ဒီမှာကြတော့ 2D window ဖြစ်တဲ့အတွက်ကြောင့်သူကရှေ့တိုးနောက်ဆုတ်ရမယ်pan view ရမယ်ပေါ့နော်ဆိုတော့ရှေ့တိုးနောက်ဆုတ်ကတော့ metal wheel လောက်ထားရတယ်ပေါ့နော်ပြီးတော့ pan view ကကြတော့ metal wheel ကိုဖိပြီးတော့လုပ်လို့ရတယ်ဆိုတော့ဒီ interface မှာသူကနှစ်ခုမတူဘူးပေါ့နော်ဒါ 3D window မှာရှိတဲ့ဟာတွေက 3D window နဲ့တက်ဆိုင်ပြီးတော့ 2D window နဲ့အပေါ်မှာ T2 စီကတော့ 2D နဲ့ဆိုင်တယ်ပေါ့နော်ဒီအောက်မှာလဲကိုတို့ကအဲ့လိုမျိုးမကြည့်ချင်ဘူးပေါ့နော်မကြည့်ချင်ဘူး W လေးကြည့်ချင်တယ်ဆိုရင်လည်းဒါဆိုရင် 3D window ဒါဆိုရင် 2D window ဒါဆိုရင်တော့ 2D ရော 3D ရောပြတယ် window ဆိုပြီးတော့ interface မှာအဲ့လိုပြထားတယ်ပေါ့နော်ဒီ tool စီကတော့သူနဲ့သက်ဆိုင်တဲ့ tool ဆိုဒီအောက်မှာသူနဲ့သက်ဆိုင်တဲ့ tool ကဒီမှာဆိုတော့မှားစရာမရှိတော့ဘူးပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီဘက်ကိုကြည့်ကြလို့ရှိရင်ဒီဘက်ကဒီအဝတ်စာပေါ့နော်ဒါအဝတ်စာဆိုတော့အဝတ်စာလေးကိုဒီလိုမျိုးကြည့်ချင်တာဆိုရင်ဒီလိုမျိုးလေးကြည့်လို့ရတယ်ဆိုတော့သူ့ရဲ့ view လေးတွေကိုမျိုးကိုတော့ပြောင်းပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီမှာ 3D မှာတော့အဲ့လိုမျိုးပြောင်းသွားခြင်းမရှိဘဲနဲ့သူ့ဟာသူရှိနေတယ်ပေါ့နော်ဒါ 3D မှာဆိုရင် 3D နော်ဆိုတော့ဒီပေါ့နော်ဆိုတော့ 3D မှာပတ်သက်တဲ့ဟာ 3D မှာပဲရှိတယ် 2D မှာဆိုရင် 2D မှာပဲရှိတယ်ဆိုတော့ဒီအပေါ်ဟာကတော့ထုံးစံအတိုင်းပဲကျွန်တော်တို့ menu bar ရှိတယ်ပေါ့နော်ဒါထုံးစံအတိုင်းပဲဆိုတော့ဒီဘက်မှာကဒီ properties span နဲ့ပေါ့နော်ဒါ properties တွေပြောမယ်ဆိုရင်တော့ဒီ sin ဆိုရင်လည်းဒီမှာ property ဆိုရင်ဒီဟာလေးရဲ့ဟာလေးကပါလဲ pattern ဘယ်လောက်လဲပေါ့နော်ဆိုတော့သူ့ကိုနာမည်တွေလည်းပေးလို့ရတယ်ပေါ့နော်ဒါတဖြည်းဖြည်းနဲ့ဒီကျွန်တော်ဒီပြောသွားမှာပေါ့နော်ဆိုတော့ဒီမှာနောက်တစ်ခုကလည်း fabric အမျိုးအစားဘယ်လိုမျိုးတွေသုံးပါလဲပေါ့နော်ဆိုတော့အဲ့ဒါတွေကစားကျွန်တော်တို့ကလုပ်လို့ရတယ်ကျယ်သီးကိုဘယ်လိုလုပ်မှာလဲ pattern ကျယ်သီးကိုဘယ်လို
ကျေတီးရဲ့ holder ကဘယ်လိုမျိုးပုံစံလဲနော်ဆိုတော့ဒီဘက်ဒီမှာရှိပါသေးတယ်နော်ဆိုတော့ဒီ object တစ်ခုကိုကျွန်တော်တို့ကဒီမှတ်လိုက်တာ ਨੇ ဆိုပါတော့ object တစ်ခုကိုမှတ်လိုက်တာ ਨੇ properties panel ကပေါ်လာပြီတကယ်လို့ဒါကျွန်တော်တို့ကဒီ property panel ကဘာမှမတွေ့ရအောင်ဆိုရင်ဒါ select မှတ်ထားလို့တော့သတ်မှတ်လို့ရတယ်ပေါ့နော်ဆိုတော့အဲ့မှာဒီ right click တွေကနေရာတကာချလို့မရအောင်ပေါ့နော်ဆိုတော့ဒီ cloud ပေါ်မှာကျွန်တော်တို့က right click ထောက်လိုက်လို့ရှိရင်ဒီ pattern နဲ့ပတ်သက်ပြီးတော့သူနဲ့ပတ်သက်ပြီးတော့လုပ်လို့ရတယ်window ကျလာတယ်ပေါ့နော်ဆိုတော့ဒီဘက် viewport ပေါ့နော်လွတ်တဲ့နေရာမှာထောက် right click ထောက်လိုက်တယ်ဆိုရင်တော့သူက simulation နဲ့ပတ်သက်တဲ့ဒီဟာတွေပေါ်လာတယ်ပေါ့နော်ဆိုပါစို့ viewport နဲ့ပတ်သက်တဲ့ဟာတို့ simulation နဲ့ပတ်သက်တဲ့ဟာတို့ဒီထဲမှာပေါ်လာတယ်ပေါ့နော်ဆိုတော့ဒီ 2D window မှာလည်းအဲ့လိုပဲပေါ့နော်ဒီကိုတို့ right click ထောက်လိုက်တာ ਨੇ ဒီ right click နဲ့မှာရှိတဲ့ pattern နဲ့ပတ်သက်တဲ့ဟာတွေပေါ်လာတယ်လွတ်တဲ့နေရာမှာထောက်လို့ရှိရင်လွတ်တဲ့သူ့ရဲ့ viewport တဲ့ပတ်သက်တဲ့ဟာတွေပေါ်လာတယ်ပေါ့နော်လောက်လို့ရတဲ့ဟာတွေပေါ်လာဆိုတော့ကျွန်တော်တို့ data တခုကတော့ right click ကနေရာတကာထောက်လို့မရဘူးဆိုတာသိရမယ်ပေါ့နော်ဆိုတော့ဒီဘက်က panel ကဟိုးရင်တော့ဆိုရင်တော့ဒီဟိုးရင်တော့မဟုတ်အခုလည်းရှိပါတယ်ဆိုတော့ဒီဟာတွေရှိရပေါ့နော် history panel တွေရှိတယ်ကိုတို့ဘာတွေလောက်ခဲ့လဲပေါ့နော် history panel တွေရှိတယ်modular ဒီဟာလေးရှိရပေါ့နော်ဆိုတော့ဒါတွေကတော့တိတ်ပြီးတော့အခုလောလောဆယ်တော့3တာမရှိသေးဘူးပေါ့နော်ကျွန်တော်အနေနဲ့ပေါ့နော်ဆိုတော့ဒီမှာဆိုရင်သူကကွက်ထားတယ်ပေါ့နော်ဒီအပေါ်မှာ simulation လုပ်လို့ရတယ် animation နဲ့လည်းလုပ်လို့ရတယ် modular လုပ်လို့ရတယ်ဆိုတော့ UV editor လုပ်လို့ရတယ် script တွေလည်းလုပ်လို့ရတယ်နောက်ပိုင်း version တွေကဒါတွေပါလာတယ်ပေါ့နော်ဆိုတော့ဒီ interface မှာဆိုရင်ကျွန်တော်ပြောဖို့ကျန်တာတခုရှိတယ်ဆိုတော့ဒီကျွန်တော်ကအခုလောလောဆယ်ဒီ metal wheel ကိုပြင်ကျင်တာပေါ့နော်ဆိုတော့ဒီ user interface ဒီတခုမှာဒီ viewport ကအရေးကြီးဆုံးပဲလို့ကျွန်တော်အနေနဲ့ထင်တယ်ပေါ့နော်ဒီ 3D မှာတော့ဆိုတော့ user setting လေးကိုသွားပြီးတော့ချိန်ကြည့်အောင် setting နဲ့က user setting နဲ့ကိုသွားလို့ရတယ်ဆိုတော့အဲ့မှာခုနကကျွန်တော်ပြထားတဲ့ခုန box ပေါ့နော်ဒီ box တွေမှာကျွန်တော်တို့ကဒီကိုလိုချင်တဲ့ဒီ item aliasing ကိုခြိုက်တယ်လို့မျိုးအသုံးပြုလို့ရတယ်ဆိုတော့နောက်တစ်ခုကဒီ viewport control ပေါ့နော်အဓိကကတော့ဒီ viewport control မှာကျွန်တော်ကတော့ဒီ forward လောက်ထားတယ်ပေါ့နော် forward ရဲ့သဘောကသူကဒီ metal wheel ကိုရှေ့ကိုတွန်းလိုက်တယ်ဆိုရင်သူကရှေ့တိုးလာပြီးတော့နောက်ဆုပ်လိုက်တယ် metal wheel နောက်ကိုလှည့်လိုက်တယ်ဆိုရင်နောက်ဆုပ်နေမှာပေါ့နော်ဒါဟိုကိုကြိုက်နှစ်သက်တယ်လို့တောင်းလို့ရတယ်ကျွန်တော်ကတော့ forward နဲ့တုံးတယ်ပုံမှန်လာဒါကတော့ backward နဲ့လာတာပေါ့နော်ဆိုတော့ဒီမှာလဲ pan view ကိုကျွန်တော် metal mouse မထားဘဲနဲ့just ထားဒီကိုထားခြင်းတဲ့ shortcut တွေကိုဒီမှာသွားပြီးတော့ပြောင်းလို့ရတယ်ပေါ့နော်ဆိုတော့ okay ဒါတွေရှိတယ်ပေါ့နော်နောက်တစ်ခုက shortcut ပေါ့နော်shortcut တွေကိုဒီမှာဘာတွေပေးခြင်းလဲကိုပေးခြင်းတဲ့ဟာလေးတွေကို shortcut တွေကိုပေးလို့ရတယ်ပေါ့နော်နောက်တစ်ခုကuser interface မှာ unit ပေါ့နော် unit ကတော့ inches ရယ် centimeter ရယ် millimeter ရယ်သုံးပြပဲပေါ့နော်တကယ်လို့ကိုကဒီ Unreal နဲ့သုံးမဲ့သူတခြား software တွေလည်းconnect လုပ်ချင်တဲ့လူဆိုတော့ကျွန်တော် recommendation ပေါ့နော်ကျွန်တော် personal ရ recommendation ပေးချင်တာကတော့ centimeter နဲ့လုပ်စေချင်ပါတယ် centimeter အသင့်တော်ဆုံးလို့ဟိုကျွန်တော်ထင်ပါတယ်နော်ဆိုတော့တခြားဒီမှာတွေလည်းတခြားဟာတွေလည်းပြောင်းလို့ရတယ်ပေါ့နော်ဒါ trigger တို့ gizmo ဘာညာပေါ့နော်ဆိုတော့ဒီလောက်ပါပဲဆိုတော့နောက်သင်ခန်းစာမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြတာပေါ့ okay bye bye